上面烧。阿修梅，阿修梅，吃多嘞，都归你端，端他归你端，又归吃多嘞端，雷妈嘞，雷妈嘞，雷妈都吃多，雷妈都吃多嘞。他妈找你，厂里边要工人来。他不搬呢，哥哥嘞。厂里。哎，这哎这，嗨，DDJ 嘛，对呀，刘爷，咱看 AC 表嘛，哎，哥们，你工人呀没？毛呢妈妈，毛呢妈妈，哎工没呀？对不？妈妈，妈妈，哎工没干对不？老哥，别拿肉呢呀，把肉你嘞，收了噶。我那边买肉，一片你给啥点着过嘛？毛就是烧一六年了，别的烧一六年毛不？哎工没呀？对的。他没拿过嘛啥嘛，他没拿过嘛啥嘛，明天多少个嘛玻璃固然玻璃边，但是你老乖点不啦？伊拿些嘛事了嘞，留下带留下了不喏？啊，之前呀，留留恁奶奶呢，一时人家几个哩呢不？没家了啦，没家地的啦，哎，得一路啦家了啦。还啥啥啥啥，就都被买下的哟，妈叔，过来买下的哟，买哪里？哎呀，被买的，他们那边偏，哎嘛偏那个啥店买，说，哎，偏那个啥店说，那个啥店说，啥比嘛偏没？过哎呀偏有，啊，那时候妈咪都明个老板嘞，明个老板先，都不买那都的，去年都到格里内，哎，其实伢也得买。其实伢也得买嘞，妈妈一家买一个棉袄嘞，好的，棉袄话妈，不买了，所以呢，提前伢都真的老久才比一点钱便宜啵。今年啊，买那片便宜个啥的，如果啊，公路古巴古古水单价啵，新鲜新买，哎，新买你不要嘛，他没拿古古巴啥嘛，他没拿古巴啥，来一起嘛啦。嗯，伢家人嘞。那个那里嘛，走路走那么远，但一路啦，那个路里啊，一股没压的啦。伢也得一路来去嘛，都个一股没压的啦。可以噻，喏，可以。你看，爸爸妈妈在那睡的，提前呀，哥们来的呀，路路太不清楚，对呀，喏。为你就明个爸爸妈妈姨，明个老百姓，明个老百姓，伢几个礼拜过，对不对呀？人家习惯里的单词，没得啦，没呀得啦，老多没呀得啦。他没拿库嘛啥啦，偏拿的呀哩，你拿的比的，这起码我们拿呀，这起码我们拿呀得啦，拿呀得啦吧。啊，啥也啥偏，我们拿的，啊库嘛，啊库嘛啥呀啦路，啊库嘛伢啥啥呀嘛，啊库嘛伢啥啥呀嘛。Daddy hello 的 hello 吧先，看你那个比较里呢。มา can you this my line ตัวก็ basking ให้ก้าวเลยมาจุไลโม smile line อ่ะจ้ารวมอยู่ตัวอีเจ้าอดิกาบ่ดีๆนะพูดีเนี่ยเยดีๆ smile line เยไอ้อดอกก็จ้ารอเลยปုံมันดี ice cream เลยเนี่ยหาวเล็งไปได้หาสิมั้ยปีวาลุษิญจ้ารอดีอีเปียวเลยปิ่นเต็มไปได้ mini high school 14เลยสิอะไรนี่ลงมายา smile line อ่ะ skin care เลยอยู่เนี่ยเรามียา ไม่พี่จะเลือกจะมาคิวใส่บาร์เฮ้ยเฮ้ยเฮ้ยจีซูบาร์เช่ไม่ได้เสียจ้ะเสียจ้ะอย่างนั้นเลยอ่ะกูได้หมดเนาะกูได้ที่ชากูได้เพียงแต่ฉันเรียนรู้ก็จะเรียนเพียงเพียงสิมันยังจะกูได้เต็มละอีน้องชิมาอีพี่ตัวอีสิละมาเนี่ยเนี่ยจะลงมือเปล่าน้ากูมันน่าจะดีละ ตัวลิเวนัตตาลาสุโรนี่ตัวซีโร่ดาวชอตตาวาระปุ๊บดาวชอตซีตาวาระเอซีลิตี้เราจะตัวอีสุนเราจะจ้าลุชินอามาลุตะโกลงหมูโอ้ยาวยาวลูกขยับลูกมีเพื่อนส่วนนั้นเราฟังเนี่ยแค่ยืนยิงกับพี่เจเน่อืมแค่หนึ่งกับพี่เจก็ยังใจดับไม่รู้เนี่ย แค่นี้ร้องไม่อะไรจะช้าตอนนี้ไม่ช่วยเราอย่าถ้าก้ารอถ้ารอบัวห้องอ่ะกูอีพี่ไปกูอีถ้าหนีเลยบ้างถ้ารอหนีเลยบ้างถ้ารอกูอีบ้าง
อ๋อกูวินเน่มอลูเด้อันนี้ญาจุดินี่เลยขนาดนั้นโนลิบาเลยกิ๊ซ่าเนาะดูแบบไม่อยากเตียวอลุ้มมาเด้ชิตุดีไลน์ก็มีอ่ะละอะกูมาซ่าราไอ้กูไม่อยากเตียวเปลี่ยนมาเลยว่ะดิอะญัตนาติญัตนาติปีโหว่ะဖြစ်ပြီးတော့ทําไมเสี่ยวติชูรีไปวะชิชูเลยอยู่ติบีဖြစ်เนี่ยยังไก่เตซี้เลยไม่ต้องชินเนาะญาติมาม่ารู้ว่าขนาดกูชื่อล่ะวินน่ะก็ชื่อนี่มาเว้ยเงินอ่ะจี้ตายังไม่หอบกูไอ้โจ้งมาဖြစ်တဲ့ด้วยจ้าไม่รู้မတော့ချင်လဲတော့เนาะကျဲမအောင်နေเนาะညတော့တနေ့တနေ့ကြကြနဲ့ပူတူလာရတဲ့အဲ့ပြောကြနှစ်ယောက်ကိုလေအမွာဆိုပြီးတော့ပြောနေကြရဲချစ်သူချစ်သူရဲ့ဒီဘန်နာလေးကိုထားလိုက်လို့ရလားဟင်းเนาะမမင်းဟုတ်ဒါလေးပြည့်ပြီးတော့ရအောင်ပါဟင်းအဲဒီမှာဟာမအဲပူကတပိုင်းပြက်ဟင်းဟင်းမအေးရသေးပါဘူးဗျာအခုအလုတ်ကပြန်လာပြီးတော့မှမနဲ့အလူကိစ္စအတွက်လုံနေမနဲ့ကိုအိမ်မှာနေဆုံးကမှစမ်းမိတာတမအဲ့ဒါမျိုးပြန်လာတော့မှကိုယ်တိုင်ပဲဒီပွဲကြီးပါရစားကိုယ်တိုင်ပြင်ဆင်ကိုမိသားစုတွေပဲရှိရလေအဲ့လုံနေမနဲ့တော့သမင်းထားချက်လိုက်အောင်မမရေးအဲ့စားနေပြီချိန်လေးကြည့်နေရတယ်ချွတ်တယ်မင်းသမီးလေးချင်းနေလို့ရတော်တာလာမင်းကျေးဇူးပါရှင်။အော်ချွတ်စီရလေ US ရအလဲလာကြအောင်နော်တဲ့ဦးရတီမြတ်ရောတဲ့ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါရှင်။ခင်ဗျားညင်ကပြကြကားရှေ့။မောင်မြို့တွေ့မယ်ခင်ဗျားညင်ကပြကြကားတော့။ညတာ favorite လို့ပြောရအရင်ကတည်းက။အခုမှစားကြရလားဟုတ်တယ်အခုမှစား။အခုမှစားဘဝသမားလေးဆိုတော့ဒီတိုင်းပဲပေါ့နော်အလုအလုအလုတွေအလုရသေးရဘဝသမားလေးတွေအလုနားချိန်နဲ့ချစ်လို့ဝင်ကြည့်နေဟုတ်ကဲ့ပါရှင်မြေသူ2နာရီတော့ရှိပြီခုမှစ2နာရီဟုတ်ဘူး3နာရီ3နာရီ3နာရီ7နှစ်3နာရီ7နှစ်ဖြစ်နေအခုမှစ9ရက်နေ့ဒိဋ္ဌံတူတူဝင်ကြမယ်တော့လေအခုဖြစ်သွားပြီလေ9ရက်နေ့ဆိုတော့ည12နာရီကူရပြီဆိုတော့မနေ့ကျရင်မနေ့ကျလို့ရှိရင်ဒိဋ္ဌံဝင်မယ်နော်မနေ့ပေါ့မိုးလင်းတဲ့အခါကျသောမြတ်နဲ့မောင်နေကျေးဇူးပါခေါ်ဝဲမမဟာမမရေနှိမ့်ဆက်တာမဟုတ်ပါဘူးညာပြန်မနေရအာရှယ်ဘဲတို့ရဲ့ favorite စာလေးတည့်ရသည်တည့်ရသည်ဆောက်တူညာနဲ့တူလေးပေးပါလားတူကိုရင်စာနော်မမရဲ့သမင်းစာတည့်ရသည်ကိုတူလေးနဲ့စာမလားတူလေးတို့တူမာလေးတို့ညာနဲ့ဟုတ်တယ်ညာလည်းကမနာရသေးအမတန်ချင်းတွေလို့အကုန်လုံးမနဲ့တော့ကိုပြင်ဆင်ထားပြီးမှဖျားဖျားလိုက်ပြအောင်မဖျားကြီးရွှေချထားတာလေညနေတော်ကြီးပြုံးညာသိလားဒီနေ့မှလေအယံဝမ်းတာအယံပြီးပြီးဖြစ်တာဟောမနဲ့က3နာရီထမင်းငါစားနေပြီအဲအခုမှစားနေသည်အာတော့တည်သည်တုတ်လေးပါအမေရှယ်တည်သည်တုတ်အော်တော်လာမင်းညီမလေးတက်တာတက်တာတည်သည်တုတ်ခင်ဗျငါဘီချလေးထက်တယ်အောင်မအမရနင်းနေလေဒီကဘောအေးဦးမလားဆိုအေးဖို့အချိန်များတော့ခဏမနေ့ကျရင်မေဟိုလုတ်ဒီလုတ်ခဏခဏနားပေါ့ပင်ကိုနိုင်ကြောကြရင်ဆရာတော်ကြီးတွေကိုဘောပင့်ခံအောင်ပင့်ပင့်ပြီးတော့အိမ်မှာအလုကပြန်လာတာအလုကပြန်လာတော့ဘယ်နှနာရီကျော်လဲ9နာရီကျော်နေပြီလေတင်းတင်းနဲ့သမီးလေးမြတ်တွေမောင်နှမရဲ့ထမင်းစားပြနေရလားညီကိုထမင်းစားပြနေတာညီလေးညီလေးပျောက်ကိုကြီးကိုကြီးပျောက်ကိုကြီးပျောက်ညီလေးနားထောင်နေညီလေးဘူလာကြကိုကြီးပြေသာရည်လွေးခြင်းနဲ့တရက်ချင်းနဲ့ဟုတ်နေအောင်ဟောတည်သည်တော့ကိုယ်ရဘိတ်ငပီထောင်ဆက်ဆက်လေးနဲ့တုတ်စားအရန်ကောက်မှရဲ့ပြိုင်တော့မယ်ကိုနဲ့မှရဲ့ကဲမေလေးတတာကိုနဲ့ကိုတမောနေကိုနိုင်နဲ့ကိုမောနေနဲ့ညာကျဆန်းရှင်ငပီတဲ့ဆမင်းနဲ့ထားငါ
အသားသိပ်မစားဘူးသူကမင်းကအသားသိပ်မစားဘူးအသားစားရမကြဲအခုဒီမှာငါးဆိုလို့ရှိရင်ဒီမှာကြော်ထားရမလို့မစားပြုတ်မစားချင်အောင်အဲ့လိုရှင်းတာကွယ်ရှင်းတာရှင်းမစားနဲ့ချစ်သူကဒိုးလောက်မှအချင်းမစားတာသူကအချင်းရမ်းစားတော့မစားနိုင်ဘူးညမနက်ကငါကြားရင်လေပြေတော့တမင်ငါပြီကောင်းဦးနင်းစရာလေကောင်းလေးစိတ်ကောက်နေလို့လေမအေးရသေးခုချိန်ကြည့်တော့ငါပြီကောင်းဦးလေမမအတွက်ကြော်ပေးလိုက်ချင်တယ်တိလာတော့ရင်ကိုချင်းစားတယ်မမအကြိုက်ကိုလည်းအရင်တော့ကလေဒိုးကောက်ဒိုးကိုကြီးဒိုးကောက်နေစိတ်တွေကောက်တာရှိသေးတယ်ကိုရအခုမှညစာစားရတာပါဗျာရှင်ငါမဟုတ်လေအေးရှင်ငါကြော်တယ်လို့မျိုးလေဟမ်တရတီတုတ်လေးစားနေတာအညာမှာတရတီမပေါ်သေးဘူးတဲ့ဟာလားအဲ့ဒါဆိုရှင်ငါဝယ်လာမနေတရတီတုတ်လေးဟမ်ပြတော့တရတီအရင်ကြိုက်တာဘယ်ချင်းအိမ်မှာလဲဆိုတော့တမိရဲသွားတယ်ပြောတတ်တယ်ဘူးမောင်လေးကိုပြီးလို့ဆရာတရားကြီးလို့ပါဟုတ်အိမ်မှာစောင့်နေတယ်ဟုတ်ကိုဒီအိမ်မပြောသေးဘူးတဲ့ဟာလားစူးစမ်းပြီးအိတ်ကြည့်နော်အားကြဲဇုံလေးလေးတဲ့မနေ့ပြန်တူတူဒိဋ္ဌိပံဝင်မယ်နော်မနေ့မဟုတ်မနေ့ပြန်မဟုတ်မနေ့เออมันน่ะจะดูๆเดทกันวันนั้นชูเสียอู้เนี่ยดิเนี่ยยกยันดูเลยเนาะโหดเลยโหดเลยเออตัวเบยซีเลยนี่กูไม่รู้เกราอ่ะดิกูมาแล้วอกงนี่เลยนะทําไมดิมาแล้วแต่ซ้าจังหมดฉี่เลยอ่ะรู้เนี่ยกูเห็นน้องอ่ะยิงกูต่อเลยสุบิเปล่าจ้ะเปล่าจ้ะเลยสว่ากูเลยไม่มีบ้านเนาะအဲ့ဒါကျိုးအကြမ်းမြင်အမရေပါရလာပြောကြပြီဖုံဖုံမုံနေရလာမိတ်လာနှစ်ယောက်ကလည်းညီကိုပဲမေဝင်းကိုရတော့ရမ်းဆိုးတာပေါ့ကွညီလေးကတော့အမြဲလိုက်ထင်းရတာပေါ့နော်အာဘိုက်စားရမရေကဲဘိုက်စားရောခင်းညင်သည်ခင်းညင်နေငါပြီးချက်လေးနဲ့ထမင်းစားပြဆမ်းလိုက်ချစ်ဆမ်းလိုက်တော်ပြီလေတထုံးမေဟောစီဝါရှာလဲရှာဝညမလေးဂျမိုင်းလေးယူဆိုင်ဟုတ်ဟုတ်အကူကအလုပ်ကြောင့်မဟုတ်ဘူးမနက်ကိုဘယ်သူကဖေးအိမ်မှာဖျားနေကြတာတင်မှာဖျားနေကြတာတင်မဲ့ခါကျတော့ဘယ်သူနေတက်ပေါ့နေတက်မှာအမှန်တော့တရက်နေ့မှာဘယ်သူကဖျားနေကြတာတင်မှုလောက်ထားတာဒါပေမဲ့အဲ့တရက်နေ့မှာဘယ်သူဖျားထာပနာဘယ်သူတက်ထားရဲ့ဖျားထာပနာရဲ့ပြီးဘုန်းတော်ကြီးကြောင့်220ကိုစံစီစားမလို့တဲ့အလှူရှိရဲ့အဲ့ဒါနဲ့အဲ့ဒီကိုသွားလိုက်တဲ့တည်းကြောင့်မလို့ဒီ9ရက်နေ့ကိုပြန်ပြီးရလုလိုက်တာအိမ်မှာကောင်းနေနေမှာလေရယ်။ဟော Sunday workshop တချင်းသွားတိုက်တော့မယ်နော်တက်တာ။မနက်3:00နော်ဟုတ်တယ်။မနေ့ကငပိကျချက်စားမယ်ကြည်ပြီးစားမယ်နော်။ကောင်းတယ်။ငပိကျအရင်ကခမင်းရမ်းမိန်တာနော်။ခမင်းရမ်းမိန်တာ။ဖိဖိမိဖိဖိအချစ်ဆုံးသားလေးဖုန်းနဲ့ကန်ဟုတ်ပါတယ်။မေဇင်တို့ကကြည့်နေပါရဲ့စင်ကာပူကနေစစ်တင်တော့လေ။ဟုတ်ကဲ့ပါရှင်။အော်ဖျားရွှေချလေးပြပေးမယ်။မနေ့ဖျားလေးပြပေးမယ်။ရွှေချတဲ့အဖွဲကတော့မပြောလို့ဆိုတော့ชวยชะไล่ด้วยเฉยมาเลยพี่อาเนี่ยเนี่ยรอว่าอ่ะยังเปี้ยงเนี่ยล่ะเว้ยปะเนาะยังตับเปิดล่ะเว้ยหรือပြောတော့လေကို့မှာကို့မှာပီတိတွေဖြစ်နေတာမမမျက်သူฉ่อนี้ตื่นไปပါတဲ့ฉ่อนี้ตื่นไปဆိုတော့ကိုကတော့လေတိล่ะအမပြောပြမယ်အမကလေยังမိမမဆန်ဘူးအခုနဲ့ကြိုက်ခဲ့တော့မြန်လေမိမမဆန်အမချော့တယ်ဆိုတာတက်ကိုလေအမချင်းပြပြရဲ့နားလည်ပြောပြပြီးတယ်ပြောပြပြီးလို့ရရမရအမပြစ်ထားပလိုက်တာအမပြစ်ထားပလိုက်တော့ဖုန်းနေပါမှမဆက်တော့ဘူးမဒီအိုင်းနေပလားအဲအဲကြာသူ့ဘက်သူမနေနိုင်မင်းနဲ့ပြန်ဆက်တာအမအရင်မချော့တတ်ဘူးပြီးတော့အမအရင်ချွဲမဲ့ပြီမပြောတတ်ဘူးမမလီအခုနောက်ပိုင်းမှာလေအဲကိုကိုရေးဆိုတာဒါတော်တော်ကိုချွဲလာတာအရင်ကအရင်ကဆိုင်တော်တော်မိမရေးဆန်းလာကျေသူဘာလို့ရနေတာရောအမနဲ့ကျေဖို့ပစံစောစောတတခောက်တယ်မဟုတ်လားအံဖရားရွှေချတာပြမယ်။အိမ်ကငါတို့အိမ်ကဘုရားကြီးကညံတော်က28ခွန်လမရှိတယ်။28ခွန်လမညံတော်28လမရှိတယ်။အဲ့ဒါရွှေတန်ငန်းအချက်ပေါင်း900အချက်ပေါင်း900အဓိကတော့မြတ်သူကလေဟိုပါပေါ့မြတ်သူရတဲ့လောအားခလေးပေါ့နော်အဲအဲ့ရနေပြီးတော့မှမြတ်သူကမြတ်သူကနေပြီးတော့ဟိုအမြဲတမ်းဖဲဖဲထားတာပေါ့ဖဲဖဲပြီးတော့မှစုထားတာပေါ့အဲစုထားပြီးတော့ရွှေတင်ငန်းကတ်မယ်နှစ်ဦးမှကတ်မယ်ဆိုပြီးတော့စီစဉ်ထားတာစီစဉ်ထားတော့အဲ့ဒါကိုစုထားတဲ့ပတ်စံနေတော့မလောက်ဘူးပေါ့အကူကတော့စိုက်ပေးရပေါ့အကူကတော့စိုက်ပေးရဲ့
အလုတ်ကလည်းလောက်ရမယ်မြတ်တို့ကလေစကကြီးစကကြီးပြောတာမဟုတ်ဘူးမြတ်တို့လေငယ်ငယ်ကြီးကြီးအလုတ်လောက်ရမယ်ဘာလို့ဆိုတော့အသက်ရှင်နေတဲ့ငွေရလို့တယ်ပြီးတော့အလုတ်လုံးနေမှာလူရဲ့စိတ်ကကျမ်းမာတာအလုတ်မရှိတဲ့လူနဲ့အလုတ်ရှိတဲ့လူနဲ့မှာကွာတယ်မပြီးမှတောင်းမယ်နော်ဆေးရအလုတ်ရှိတယ်ဆိုလို့ရှင်အော်ငါဘာလောက်ရမယ်နောက်တနေ့နောက်တနေ့တော့မျောလင်းချက်ရှိရပါလူကငါဘာလောက်ရမယ်ငါဘယ်ရလုံးမယ်ငါလုံငန်းမှာတိုးတက်အောင်ဘယ်လိုလုပ်မယ်စိတ်လဲကျမ်းမာတယ်လူလဲကျမ်းမာတယ်အလုတ်မရှိတဲ့ခါကြလို့ရှင်အချိန်တွေများလို့ရှင်လူကလေကောင်းတာသာမတွေးမိတာနော်မကောင်းတာတန်းစီပြီးတွေးတာဖြစ်တဲ့အတွက်ကြောင့်မလို့ပို့ဆိုးတယ်ပို့ဆိုးတယ်အဲ့တော့အလုတ်ကပတ်စံဘလောက်ရှိရှိမရှိရှိမလေးပတ်စံဟိုအရင်ကြီးတွေချမ်းသာနေလို့အလုတ်လုတ်ဆရာမလိုပါဘူးဆိုတာလေအဲ့ဒါမြတ်တို့အနေနဲ့ဆိုရင်တော့လက်မခံဘူးဘလောက်ပတ်စံရှိရှိမရှိရှိအလုတ်ကလုတ်ကမယ်ပြင်းတစ်ဖက်မှာလဲကိုယ့်ရဲ့ယုံကြည်ကိုးကွယ်ရာအာဗုဒ္ဓဘာသာမှမဟုတ်ဘူးဘယ်ဘာသာဖြစ်ဖြစ်ယုံကြည်ကိုးကွယ်ရာအဲ့ဒါကိုလည်းအချိန်ပေးရမယ်ဘာလို့လူဆိုတာလေအချိန်ပြည့်ဖြုတ်ခနဲဖြစ်သွားနိုင်တယ်အဲ့တော့အရင်တော့ဆိုရင်ငယ်တဲ့အချိန်မှာပညာရှာเออเตี้ยมล่ะอัตยะละคาจามาซีบวาชาជីเดคาเตียชาမဟုတ်ဘူး3ခုစလုံးတစ်ခါရဲလုံးမရတော့တာဒီခေတ်ကြီးอ่ะ3ခုစလုံးတစ်ခါရဲလုံးမရတော့တာဘာလို့လဲဆိုတော့ငေငေရွရွနဲ့လူဘဝဆုံးခွာသွားတယ်အများကြီးပဲအာငေတဲ့ချိန်မှာပညာပဲရှာနေမယ်ငေတဲ့ချိန်မှာซีบวาပဲရှာမယ်အជីမှာတရားရှာမယ်ဆိုပြီးအဲជីတဲ့အရွယ်ဒီကိုကအသက်မရှင်တော့ဘယ်လိုလုပ်မလဲအဲ့လိုမျိုးဖြစ်တတ်တယ်ကြောင့်မလို့တစ်ချိန်တည်းမှာလုံးနိုင်တဲ့လောက်ကိုလုံးရမယ်တစ်ဖက်မှာလည်းအဲကိုယ့်ရဲ့လူရောစိတ်ရောကျမ်းမာဖို့အတွက်အလုပ်လုပ်ရမယ်ပြီးရင်ကိုယ့်ရဲ့အာစိန်လက်ကံမှာလေကိုယ့်ရဲ့ကိုယ်ပဲယုံကြည်ရပါတော့မြတ်တို့လို့ဆိုလို့ရှင်ဘုရားဘာသာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အမြဲတမ်းပြုနေတဲ့အာစိန်လက်ကံကုသိုလ်အနေနဲ့လှုပ်တက်လှုပ်ထိုက်တဲ့ဟာတွေလည်းလုပ်ရမယ်မလှုပ်ချင်မှုတစ်ခါတလေကြာဖျားထားရှိခွားမှပြင်းနေခါကြရင်အဲ့လိုလုပ်ရမှပြင်းနေဆိုတာလူကဖြစ်တယ်မကောင်းတဲ့ဘက်ကိုလူကပုံပြီးအားတာတဲ့ခံမျိုးမှဖြစ်တယ်ဒါပေမဲ့အဲ့လိုဖြစ်လဲရအောင်လို့ကိုလုပ်ရမယ်အကျင့်ကိုလုပ်ယူရမယ်ကွာသိလားတစ်ခါကြာကောင်းတဲ့ကိစ္စတွေဆိုတာလေအချင်းလုတ်ကိုလုတ်ယူရမယ်အဲ့လိုမျိုးဘယ်ကမှမမစားဟုတ်တယ်ဟင်းပြားရွှေချတာပြအောင်မင်းအဲ့ဒါဒီမှာဆက်ဆောင်ကဲကိုယ်တိုင်ပြင်ဆင်ထားပါတယ်ဒါမနက်ကိုဖမုံနေလာလို့ရှိရင်တရားနာဖို့ဒီမှာပါနတ်ဆန်းနဲ့ခုနှစ်လက်မှရှိတဲ့ဖရာကြီးကိုရွှေချထားတာပါအဲ့နည်းနည်းတော့ဆိုရင်ပြုံးနေတာပဲဒါမနေ့အတွက်ကိုပြင်ဆင်လို့ရသလောက်လေးတော့ပြင်ဆင်ထားတာပေါ့နော်မနေ့ကျတော့မှတခြားဟာတွေထပ်ပြီးတော့ပြင်ရမှာဒါဖရာချောင်းဆောင်ဖရာချောင်းဆောင်နဲ့အခုဒီလိုညာပိုင်းကြောက်ကွာအေးစစ်စစ်တက်မလားကွာအလုပ်တည်းမဟုတ်တဲ့ခါကြောက်ကွန်မန့်နေဖတ်အခုပြောချင်တဲ့စကားပြောအဲ့လိုလွတ်လပ်ရှိတာပေါ့အလုပ်လုပ်နေတဲ့အချိန်ကျတော့နာမည်ခေါ်ပေးပါနာမည်ခေါ်ပေးပါဆိုတော့အလုပ်လုပ်နေတဲ့အချိန်ကျတော့ကိုကအလုပ်ရှင်ကိုလည်းအားနိုင်ရတယ်လေနော်အချိန်လေးစားရင်းနဲ့အဲတော်ကီလေးပွားမယ်ဒီချိန်ကဘယ်ရန်တော်ကီပွားလို့ကောင်းတဲ့အချိန်အေးသက်တာနဲ့အမနဲ့တော့ကိုပြင်ဆင်ပြီးတော့မှအခုမှနာရပြန်အဆူဆူရှိတယ်ဖျားတယ်မဲ့စားမရှိစင်းသားတွေလှူလိုက်ပါလားဖျားတယ်မဲ့စားဘယ်ဟာလေးလှုပ်လိုက်ပါလားဖျားတယ်မဲ့စားဘယ်ဟာလေးလှုပ်လိုက်ပါလားလူတယောက်နဲ့တယောက်ကမတူကြဘူးအကယ်လို့ဖျားတယ်မဲ့အစားအဲဒီလိုကြီးပဲလှူနေမယ်ဆိုရင်နောင်ကိုယ့်ရဲ့ထက်လာမယ့်မျိုးဆက်တွေနောင်လူတွေကတရာပွားပြီးတော့မှကိုးကွယ်စရာစီဒီပထိုးတွေမရှိတော့ဘယ်လိုလုပ်မလဲအဲ့တော့ရသဆိုရင်ကုသိုလ်လုပ်တာဖြစ်တဲ့အတွက်ကြောင့်ကောင်းတာလုပ်တာဖြစ်တဲ့အတွက်ကြောင့်မလို့ပုံစံပေါင်းစုံနဲ့ယူတယ်ဖျားတဲ့ចောင်းဆောင်အလိုလဲလုပ်တာပဲရဟန်းငယ်ရှိမျိုးအလိုတွေလဲလုပ်တာပဲပြီးရင်အဲဒီလိုမိဘမဲ့ကလေးနဲ့ပတ်သက်တာရယ်ဆိုရင်လဲလုပ်မှာပဲကိုကောင်းတာလုပ်တာဖြစ်ဖို့ပဲလိုတယ်ဘသူ့ကမှမထိခိုင်းရပြီကိုကောင်းတာလုပ်တာဖြစ်ဖို့ပဲလိုတယ်ပြီးတော့ဟိုကိုနဲ့ရေဇက်ပါသလားအလှူတိုင်းကိုလှုပ်ဖြစ်ဖို့ပဲလိုတယ်။ဘာလို့ဆိုတော့ဒီလူကြီးအများကြီးတမ်းမောင်းများစွာရှိနေတဲ့လူကြီးအများကြီးတွေမှာဒုက္ခရောက်နေတာကိုတနိုင်ငံနေတယ်လည်းမဟုတ်ဘူး။ဒ
ဒုက္ခရောက်နေတာကိုတည့်ရွက်ွက်ထဲတယ်လို့မဟုတ်ဘူးအများကြီးရှိမယ်အဲ့မှာမှာကိုနဲ့ရေဆက်ပါပြီးကြုံလာဆုံလာရတဲ့သူတွေကိုကိုရဲ့အနည်းဝဲချက်အခုမြတ်သူကတိမြတ်သူနဲ့ပသက်ဆက်နွယ်တဲ့လူတွေကိုကူညီမယ်အဲ့လိုပဲတခြားသူတွေလည်းသူတို့ပသက်ဆက်တဲ့လူတွေကိုကူညီရင်လူချင်းချင်းတရားနဲ့တရားကူညီရင်းနဲ့ပဲရှေ့ဆက်သွားနိုင်မှုပဲလို့ရတယ်အမေကိုချစ်တယ်ပြောတဲ့ညီမလေးအမေအကြောင်းမေးတာနေကောင်းလားမေးတာမဖြစ်ဘူးနော်အမတမင်မဖြစ်ချင်လို့အမဘာလို့လဲဆိုတော့ညီမအမေကမြတ်သူအမေကကျမိုင်မကောင်းတဲ့အတွက်ကြောင့်မလို့မြတ်သူကအမေကြောင့်ပြောငုံမိမှာအဲဆိုအဲ့ဒီ comment ကိုတမင်မဖတ်တာအမဒါဆိုတော့လူဆိုတာအထီးကဲမခံနိုင်တဲ့အပိုင်းဆိုတာရှိတယ်အထီးကဲမခံနိုင်တဲ့အပိုင်းဆိုတာရှိတယ်မြတ်သူကပြောမိရင်မြတ်သူကစိတ်မကောင်းတွေဖြစ်တော့မှာမြတ်သူငုံမိတော့မှာအဲ့ကြောင့်မလို့တမင်ငုံမဖတ်တာတေးနုမဟုတ်ဘူးတေးနုမဟုတ်ဘူးဂုတိကမအေးရတယ်လူရဲမှာကွာသွားထီးလို့မရရင်အပိုင်းဆိုတာရှိရယ်လူရဲမှာသွားထီးလို့မရရင်အပိုင်းဆိုတာရှိရယ်အားကြောင့်မလို့ရတယ်မဟာဘာမဖြစ်ဘူးနားလေတယ်ဘယ်သူကြောက်လဲโอ้ဘဝမှာမြတ်တို့ကဘလောက်ချစ်ချစ်ဘလောက်မုံမုံဘလောက်တန်ရုံးစင်ရှိရှိဘလို့ရွယ်ဆက်တွေဆက်တယ်ဘလို့ပဲပတ်သက်ပတ်သက်လို့ဆိုတော့ခွဲကြရမယ်ဆိုတော့သင်္ခါရသဘောတရားရှိနေတဲ့အတွက်ကြောင့်မလို့စိတ်တွေကိုကျိုးစင်ကျုတ်တင်ပြင်ဆင်ထားရတယ်အခုမြတ်တို့ live လွှင့်မဲ့အချိန်ဒီတနေ့မှာ3နာရီပဲရှိရအခြားအဲ့ဒီ3နာရီမှာမြတ်တို့ပြုံးပြနေတာပဲလူတွေမြင်မှာအဲ့ဒီ3နာရီပြင်ပါ24နာရီကျန်တဲ့21နာရီမှာမြတ်တို့ဘလောက်ပင်မနေလဲမြတ်တို့ဘာတွေလုပ်နေလဲမြတ်တို့ဘလောက်ငိုကြွေးနေလဲအဲ့တော့ဘလောက်ခံစားနေရလဲဆိုတော့လူတွေကမသိနိုင်ဘူးအဲ့လိုဖြစ်တဲ့အတွက်ကြောင့်ကိုတွေ့နေရတဲ့အချင်းလေးအတွင်းမှာပဲကြည်ပြီးတော့မှလူတွေကိုဆုံးဖြတ်ကြတယ်ကိုတွေ့နေရတဲ့အချင်းလေးတွင်းမှာပဲကြည်ပြီးတော့အာ तू ကတော့အစဉ်ပြေနေရပဲ तू ကတော့ပျော်နေရပဲလို့မထင်နဲ့လူတိုင်းမှာထုတ်ဖို့မပြတာတဲ့ပြဿနာတွေထုတ်ဖို့မပြတာချင်းတဲ့စိတ်ဒဏ်ရာတွေထုတ်ဖို့မပြတာချင်းတဲ့အကြောင်းတရားချို့တရားအများကြီးရှိတယောက်နဲ့တယောက်ကလူတွေကမတူကြဘူးမတူကြဘူးအဲ့တော့အခုကိုလူတွေ ਨੇ စကားပြောတယ်ပေါ်ပေါ်ပါလေးနေတယ်ဒီ live နေအချိန်မှာဒါပေမဲ့ညတွေမအိပ်နိုင်မဲနဲ့ငိုနေခဲ့တဲ့ညတွေလည်းအများကြီးပဲစိတ်တွေပင်ပန်းပြီးတော့မှအဲ့လိုကိုကိုကိုထိခိုက်အောင်လုပ်ချင်တဲ့ရက်တွေလည်းအများကြီးပဲဒါပေမဲ့ကိုစိတ်ကိုတတ်နိုင်တာတော့ဖြေသိမ့်ပြီးတော့ဩဒါဟာလောကကြီးမှာဖြစ်မဲ့ဓမ္မတာတွေပဲလောကထန်တရားရှိပါဘယ်သူမှရှောင်လွှဲလို့မရနိုင်ဘူးဆိုတဲ့ဟာလေးကိုအတိလေးဝင်လာတဲ့ချိန်နည်းနည်းလေးလူဟာစိတ်ကတတ်တာဝါလိုက်နည်းနည်းလေးနည်းနည်းလေးလွတ်သွားတဲ့အချိန်ကျရင်အတွေးတွေဝင်လာပြီးလူကပင်ပန်းလိုက်ဒီလိုနဲ့ဘဝကြီးကတည့်ရတည့်ရဖြစ်ကြရပဲနော်အရှင်ကတော့အရင်ကြိုက်54နိုင်မှာတိုက်တဲ့ချင်းကြွေးဘတော်မှမငင်းတာအရှင်ပဲဒါကိုလူနဲ့ပေါ့ပေါ့ပါပါစကားပြောချတဲ့အချိန်ပေါ့နော်စကားလေးပေါ့ပါပြောမယ်စိတ်ထဲမှာရှိတဲ့အတိုင်းလေးပြောမယ်နော်ကောမန်လေးပြောချင်တာလေးတွေရှိရင်ပြောပါရေးချင်တာလေးရှိရင်ရေးပါအဲ့တော့လေရင်းနှီးမှရှိတဲ့အတိုင်းလေးရိုးရှင်းဆုံးလေးနဲ့ပို့ပါဆုံးလေးဖြစ်အောင်ကြိုးစားပြီးတော့နေမယ်နော်နေလဲနေပါတယ်ကြိုးစားနေပါတယ်မအိတ်ကိုမေးရသေးလားမနေ့ကဆိုရင်အိတ်လို့မရအောင်ကိုကနေသိပ်ပေးလိုက်ပြပြပေးလိုက်ကိုကကောင်းဝါလိုက်ပြင်ထငိုလိုက်လူကြောက်ကြီးဖြစ်တာပေါ့နော်နှကန်လေးသဘောကျလို့ကြည့်နေအောင်နှကန်ကလေနှကန်အပေါ်ဟာပပလေးနော်အဲ့လိုအဲအဲ့လိုလုပ်လိုက်အပေါ်နှကန်ပျောက်သွားဒီအောက်နှကန်ကတော့အပေါ်ထက်ဆန်နေနေလေးထူတယ်အဲပြီးရင်ကိုကလေလူလဲလောက်တာပေါ့ဒီနာလေးအစဉ်အဲ့လိုနှကန်ဒီစဉ်ခိုးဆိုးလိုက်တာပေါ့အဲခိုးဆိုးလိုက်တာဆိုရင်ပို့ပြီးတော့နှကန်လေးကဖူးဖူးလေးလို့ဖြစ်သွားတယ်ကျမမမချစ်တယ်နော်ကျေးဇူးပါယမင်းလေးဖုန်း
在那连他们的，其实把钱颁布诶，其实把没有钱买，哎，格里没一丢了，本来是那边弄东南块那边，没一丢了。妈妈咯，妈那个，妈路里去路，妈变身的人没一丢了。所以啥你的好吧有钱嘛好的钱你嘛不要是咖喱的宝宝宝宝呢不必要干嘛呢而且我不能看把你摔的如果把你摔不你的我说你们我说他不能用的所以你别买了，估计你没人得把他买来皮下面，为了面糊，撇得的，撇得的，撇得的，买回来不看见撇的，一岁不老到一面面去，是不是啥？都伢有的，这伢差不多了，我个人这伢也不可能，俺都得把握呗。妈，我都伢有的，啊，我们看啥玩意？中奶奶打白露表呢，不老表呢表呢，阿妈果然中奶奶看着嘛，阿妈嘞，得吃得吃嘛，给要给要撇打呗，露出来哩，都伢有地下差不多啦，哥哥来地下也我看，露呀，滴露呗，他说，不露表么嘞，星星，人家对面都爷，记住吧先，咱们有地方说的喏。嗯，然后你还没得了呢。看一下对上家那边，妹妹你妈嘞，结束吧，结束吧。哎呦，你还走哪里？当那对不对的嘛？哎，反正，伢子过龙年都留内塞在你吧。哼，你现在啥点比内塞在你吧？给看一首你妈的节奏把弦，我给删了，给删了，给。爹爹，俺老娘还没上呢，怎么这么爱干嘛？好好，他们都没有现在的爹爹，比如他们还说爹爹奶奶上一辈，俺们不晓得是的，他们那老没有晓得不？但俺爷爷不是这样的，不是这样的，啥的？啥的？有第二啥的？有第二血色？好给妈妈买的名哎，这是外甥。哦，吃得也嘞，这是吧？那里年人吃便宜啊，便宜啊，没有喏。那个爸妈们都爱家什么开开的，不用娘们白亲戚谁想的，不用他了，不用他了。阿妈过来了嘛，给我给那我来请你娘些，咱们当然的了。哥对你明年都是谁想的，别谁想的。下药吃药外甥，他明天弄啥人家欠了，欠了，对的嘞，欠了，我把路欠了，路没看啥了，对不对？现在不等他，嗯，那谁要说说了，啥事都要欠路呗。这人都这人都碰不起了，估计没得呀，或者。我都没呀，对，姑妈，伢子啥样嘞？伢子啥嘞？那时候对嘛，一千多嘞，都伢子六七多了，我都一千多了。
မနေ့ဖြန်အိမ်မှာဖျန်းနေကစားတဲ့အတွက်ကိုပြင်ဆင်ပြီးတော့မှခမင်းစားဟုတ်တယ်မအေးရသေးတာစွစုလေးတော့ဘာအောင်မမမဟုတ်ကဲ့ပါဘက်ကတော့မအောင်တတ်ဘူးအဲ့တခုကန်ကောင်းတာဘက်ကမအောင်တတ်ဘူးရှင်မလောက်ဆာဆာဘက်မအောင်တတ်ဘူးအဲ့ဒါလေးတခုတော့ကန်ကောင်းတယ်အခုဆက်လို့ဒါတော့ညိုသီးမုန့်ကိုနည်းနည်းပဲထည့်ရညိုသီးမုန့်ကတော့ရှယ်ပဲနော်ဘဲလေးလားဘဲလေးမလားတအားဆက်တာဘဲလေးရဘဲလေးတအားဆက်အောင်ရန်သူအပိနေပါရင်တော့ဟုတ်ကဲ့ပါရှင်ဣစဘယ်လာနဲ့ဆမ်မာယူစားဟုတ်ကဲ့ဟုတ်ကဲ့နေမအေးသေးဘူးလားဟုတ်မင်းတို့မနေ့ကပြင်ဆင်စားရှိတာလေပြင်ဆင်ရနဲ့မအေးသေးတယ်ရမအေးရသေးလဲချစ်စရာလေးနော်တနာကျေးဇူးပါငါဆက်ရဲဘောဆာပြတ်မဖက်ပေးဘူးလေပါမီဖြစ်ဖက်ကဘယ်ဟာလဲဟင်ဘယ်ဟာလဲဟင်တွေးလိုက်တဲ့အားလေးတော့ဖက်လိုက်တယ်ကြည်နေနဲ့တရေတွေကြလာပြီတသက်ဦးကိုကကြတော့အချင်းကိုမကြဘူးအဆက်ကြောက်တယ်ဖြစ်တော့အကွာကြတော့ကလော်အိုဒီယာဆာဆာ US ကနေကြည်နေပါရဲ့ဟုတ်ကဲ့ပါ9 N9 ANG 9 BI point ဟုတ်အဲ့လိုလာရင်တခါကျရင်ဖတ်တာရင်တလွဲနေပြန်တယ်သူကအဆက်ကြအကွာကြောင့်မြို့ဒီကလော်အိုဒီယာဆာတော့ကိုက်စားအဲဒါမဲ့သူကအချင်းဆိုမရအောင်ကွာကြောင့်အချင်းဆိုရင်စိုက်တက်လောက်လာအစ်စီပဲအဲအဆက်ဆိုရင်စက်တယ်မရအောင်အခုဆိုရင်ဒါအများကြီးမထည့်တာအဆက်အများကြီးမထည့်တာဒါမဲ့ကွာစက်နေပြီတော့ဆန်ကျွန်တော်တယောက်တည်းလာအခုလောလောဆယ်မအိတ်တဲ့ညာစည်းကွက်ထဲမှာတော့ဖန်ရတော့တယောက်တည်းတင်တယ်ဟောပေါ်လဲစားပြအောင်တော့ဘောကြလို့ဟုတ်ကဲ့ခင်းရင်ငါပြီးကြကြိုက်တယ်ဖန်ကောင်းကောင်းနေကြည့်နေရပါ။ဩဟုတ်ကဲ့ပါဖန်ကောင်းလဲဆိုညာဘက်ပဲကွာဆိုအခုဆို၄နိုင်တော့တရှိမှာပါနော်ဒီမှာတော့3နိုင်36ဟဲ့ချမိုင်စားကြံလိုက်တာစမ်းမိမအိပ်ဘူးလားဟမ်ဒီမလေးအော်နှင်းရွှေစီကပါရလေတော့တယ်ဟုတ်ပါဟုတ်ပါအမပါရပါရစိန်တုံးလေးနဲ့မမအရင်နေ့တွေဆိုတော့အိပ်ပါတယ်ဒီနေ့ကမမမနဲ့ကိုဖျားနေကြတဲ့တော့ကိုမတို့ပြင်ဆင်အကောလုံးကိုပါကိုလောက်တာဆိုတော့လေကိုပါကိုလောက်တာဆိုတော့ပြင်ဆင်နေရတယ်နောက်ကျနေလို့ထမင်းစားရတယ်နောက်ကျအဲ့လေးကြော်ပြီးတဲ့အမေဒီမှာ3:38ဆိုတော့ကြော်ပြီးပေါ့ညီလေးညီမလေးရဲ့ဆက်ဆက်ကျူဆက်ပါဟုတ်ကဲ့ပါရှင်ဆက်တယ်ဆက်တယ်ဆက်တာဆက်တာဆောက်ကောင်းဆက်တာတက်တက်ဆောက်လို့ကောင်းတာတက်တက်ဟင်းပြန်ကျေစုပါ။အင်းအဲ့လိုမြင်ရသေးတာချက်ဆုံးရဲ့။ကျိုးစားပြီးအကြည့်လိုက်။ကျိုးစားပြီးအကြည့်လိုက်။အချင်းကျဲသူကညာရင်ထက်မြက်သူလို့ကြားဘူးတယ်တဲ့။အဲတို့တွေတို့တွေအားဆိုရင်အဲ့လိုညာရင်ထက်မြက်ဆိုတို့တွေတို့တွေပါပြီ။အချင်းကိုအရန်ကြိုက်တာ။ငွေတော့အမတ်တရပြပြအောင်မှာ။ဟင်းရောရွာမှာလေရွာမှာမျိုးဆိုတော့အဖေကရွာဘက်ကကိုရွာဘက်ကဆိုတော့အဲအဲ့လိုအကြောင်းတစ်ပိုင်းပြိတ်ပြီဆိုလို့ရှိရင်ရွာကိုပြန်ရွာကိုသွားတာပေါ့အတော်ကြီးတော်ကြီးရှိရဲ့ရွာကိုသွားအမှဆိုရင်တရက်ပင်တရက်ပင်ဆိုအိမ်နေတိုင်းမှာတရက်ပင်ကြီးအများကြီးအများကြီးရှိရဲ့အဲငွေတော့အချင်းဘလောက်ကြိုက်လဲဆိုရင်အိမ်မှာတရက်ပင်ကြီးရှိရဲ့လေအတော်အိမ်မှာတရက်ပင်ရှိရဲ့အဲ့ဒါအဲ့တရက်ပင်မှာအဲမြင်ငပိအိုးရှင်နော်အာမိဘကြောင့်ညင်ငပိအိုးနဲ့ငပိအိုးရဲ့ငပိကိုယူလိုက်တရက်ပင်မော်တက်အဲတရက်ပင်မော်တက်ပြီးတော့မှတရက်ဒီကိုခုအဲအောက်ရောက်လို့ရှိရင်ငပိနဲ့တို့စား
ngập pin này đổ xa, ở lối đổ xa lại, pin công hóa pin rồi, ở bên màu đất lại, tiệt đi khu lại, khu vực ông mà to biểu pin ngập pin uốn này to đổ xa lại, nó xong cho rồi lùa vào lão đó trên nó xa vô rồi, qua phía lên xuống, vào lối lên xuống, anh ngập pin uốn bị ở bên màu đất đó, ngập pin uốn này thả để trong này uốn bị ở bên màu đất đó, ở bên quá rộng này mà ngập pin uốn thả vô rồi mà, lại lấy mì ra nhá, ở tiệt đi đi, công khu vô rồi mà, ở bên màu mà này xa rồi.人家那里啊，谁老那一排嘞没丢？啥了呗？啥为了表么呢？一表的话，一表啊，啥表白天月一表？哎啦哎啦，阿托里亚里，格里表的属于来下，我阿边么国家嘛一表呢没丢？啊，人家阿托里亚家咯，嘿，咋不？那都南美啊，南美人木面神的，木面神属于客家咯。哎，木木一个，木木一个，我们对乌沙家哦，比如阿里克东阿孙西的瓜克里里有的。อ๋อแคลิริโอพันวาบีออกมาอ๋อแคลิซายไปยามซายหายไปชื่อเลยสัวอ่าโดเรียลีตัวบีป่าวบีลามติวก็ตุลุสิวยาวลายสัวยาวลาบีออกมาจังไปตรงยาวลายสัวตุลุเลทเฮมาบ่เออตุลุเลทเฮป่าตะคุบชื่อเลยสัวตุลุดาวเลยสัวบีออกมาเลยโอจีเชมานะงูยูนี่จะกูว่ามติวออกมาเอ้มาเอ้เนี่ยไปจีเดนเนี่ยพี่เลยบีออกกันเนี่ยงูยูนี่เนี่ยแต่งจานออกมาพ่อนี่บีเฮ้ยออกมาแบบนี้จานเลยมติวแบบนี้จานเลยมติวสัวบีออกมาเลยโดว่าเลยงูเนี่ยบีงูเนี่ยพี่เลยบีออกอาจารย์นี่เอากระสุนสุนยันยันตีว่าเราโอ้งจะเด็ดเพี้ยนเลยอาจารย์มีอาจารย์ออกมาโน่ละเยอะอาโน่ละพี่เขาสั่งอาพี่เขาไม่เปลี่ยนเปลี่ยนเนาะอาโน่ละพี่เขาขาดอารมณ์มาเอากระจิบแบบพี่นี่จ้าเลยเฮ้ยแบบพี่รู้เลยรู้สุดเลยสัวมาตัวตุ้ยเยอะเฮ้ยเนี่ยหุบมาเส้นเนี่ยสมเส้นระดับตีละมาเส้นระดับอะไรมั้ยเอาเลยเอาเลยเอาต้มมาแข็งย้ายแข็งอะไรอาจารย์ต้องยันอะไรเงี้ยมิงกลิซอสเนี่ยปะทองมังซอโอ้ตรงนี้ไอ้ลูกอุ้ยควักเองเนี่ยซอร่าซอนมันเลยไอ้ตัวบัวมันชิวพาเราเดไอ้พอลงแดนเนี่ยตะเป็นดัดเดพี่ไอ้งาดิไลแพนเนี่ยไอ้ลูกดิเราดักเงี้ยเราเนี่ยยังยังตัดอ่ะพี่เลยติดพูดไปว่าไม่เลยติดน้ำเลยอะไรมาสูรุ่ยเนี่ยไอ้ยังยังมาแก่ป้าชิเลยสูไอ้คุยอยู่เลยเลี้ยงจุจุเอซุบิโอจุจุเอซุบิโอมาไอ้ลูกไลซอร่าไอ้ลูกดิยังเราดักเงี้ยเราตัวนี้เราไม่มาสั่นๆยุบกลิ้งเนี่ยสอดาอุบกลิ้งจุยุบกลิ้งเนี่ยสอดาไม่เลยพ่อมันไม่ชิวเราจะไปทำเราจะเนี่ยอือมันเป็นอะไรเด้อเป็นอะไรเด้อดีเนาะสุดท้ายแดงก็ซ่าอืมบาลีมันดีมากเลยสอดาตัวนี้เราตัวนี้เนี่ยสอดาเลยแต่เนี่ยมาเราชาลีทำนี่สอดาเลยไม่ใช่พี่ไม่ได้รู้อะไรดีจ้าลูกพี่อ่ะมันเป็นยังไงวะอะมาโอ้วะชัวชันเนี่ยมาชัวชันเนี่ยมาเลยไอ้มีก็แล้วมาไอ้อู้ดิสโลนี่บาร์ยูลาพี่อ่ะมาเลยแต่สิวิชาดาวิโดตัวเองไม่เออลูกใช่ด่าใช่ด่าไม่ใช่พี่เรามาอุตส่าห์บอกว่าแปมบอกว่าแต่นี่ฟังส่งถ้อยพี่เรามาแต่ว่าลุงเลยน่าดีนี่แต่ว่าลุงเลยน่าดีนี่กูลาลูกเช่นแต่ว่าลุงอ๋อเจ้าหลังกูเออเฮ้ยฟังคือพงษ์ยังพงษ์ยังเอาเดี๋ยวเลยตัวพี่สาวยังไงรู้อ่ะลูกยังยังว่าปีเดียวนี่เลยมาเลยมาเบาเนี่ยตัวจ้าเจ้าหนูจะมีไลฟ์มีอะฮะมาเดี๋ยวเลยจะแบบเดี๋ยวสองพี่ตาพี่ลาละดีละกูจะนี่แหละยังฮะไม่มาสามีเอาไปมีอะไรบ้างลูกเล่นนี่เด็กบุแป้งปองยิ่งแป้งปองยิ่งปอกกันเลยเหมือนเราไปเช่นไปสาลุไรสาหนึ่งวิลมันเลยไรตาซาอืมเห็นรึเปล่าทำเป็นซาเนี่ยเขาทำเป็นซาแม่หนูอยากเป็นซาหรือเปล่าเหมือนกูว่ากูเลยซาเนี่ยเฉยสุดตุ้งยาวเลยซาเขาไม่รู้เดี๋ยวยี่สิบร้อยมันก้าวบ่ไม่จ่ายเงินห้าสิบก็เดี๋ยวนิสสัตว์เราไม่คุ้มจริงเลยก็นิสสัตว์เราเช่นนี้ชาบ้าเลยสรุปนะครับอะไรมาเยี่ยงเยี่ยงสรุปเช่นอ่ะ
龙哦，都没说人，他说你留片的，没怎么骗过我们骗的。我亲家老三来呢，现在在印度多少地位白啥哎？伢爹不能拿他包家，好，结束吧先。妈妈，我们算什么呢？妈妈，我到一个没呀的呀，妈妈。你说没过没呀的呀？没呢。他离啥边了？他离啥边了？看到哪没？多少斤了？都六百三十四斤，二了二了撇了。啊！你看哪个？这一家的不是？妈叫我留，现在不是了，没有妈，现在在。现在咱们妈也排队来上那个月，结束吧。吃不了的结束的嘛嘞，伢们一边呢，西瓜片里嘞都有，内山里的没有呢，内山大吧。但印度他吃的多还让精呢嘞，你来问莫尼好，莫尼妈。因为妈呀，对妈妈，伢来福建那边了，伢三天那边了没？我边那了哇，不要干嘛担心了。三天面一外省的，白露蛋了，白几年了？三天面，三天面一外省的。俺边干担心了，表哥早里看啊，包里边啊，露面的了，低调。我嘛拿呀呗，拿呀的钱，他们啥都寄来了，都拿一脚。吃大多的，不是你妈咪都安慰你，吃吧，吃吧，我吃的。阿米靠背吧啦，忙嘞，阿米靠钱，妈妈那边靠背吧，都阿表。妈妈姨那边靠背吧，都阿表。啊，所以身上没忙嘞。嗯，这里就那么好呗嘛。三年啊，你还别别再笑啥吧，妈妈。好忙嘞，明天明天弄没啥别包，明天弄没啥别包，今天嘛，哦，咋今天骗你呀？亲说，妈，那现在不得了喏，亲你把金门的皮包喏，啥别来的？吃的哎，吃的有味的。米糕比我那吃到你嘞，嗯，阿里阿哥呢阿里，没多阿里，哦，胡大说了先，哎那莫喏，哎那，林米阿路大瓜，林米阿路大撇大，那要个，哦，等下去帮帮呢，米糕帮帮呢，哦，忙那马路呗，哎，他哩哥也不蛮的，所以呢，对吧？罗米巴了没有呗？不要不要不，他家嘞瓜都收买来干了，来洗了不呗？啥人都故意的。那瓜没嘞，苦啊！得到谁小娃比对吧？谁小娃吃不饱，俺吃得了，俺吃得了，吃不饱，俺吃得了，年纪大了，吃得了。不然你今年能不得多？嗯？嗯，我没人呢，那没靠背板，那没靠背板都。比如咩都咯，怕嘞，你一买水咩都，你谁对咪住，谁对咪住咯，咩都啊，都那样，第二不看你了，第二不看你说，啥咩都冇顾，买那古谁对咪住看家了，啥比我妈妈收入，看家古把古玩的你干咪事咯。啊，过年那么搞，木村多嘞，没人得到。啊，路边在开家了嘞，啊，都 request 老表吧呐，我把我这看你在开家了，哎，开家多 ，online 的表 ，sky 蓝蓝表 ，online 的 sky 蓝蓝表 ，hello， 看他离哪去了没？后面北京的哎们嘞，想买个啥呢？想买的，好么？马上你就。哎妈，
ไอ้หมาไอ้แม่สุแม่มันน่ะจ๋าเลยซุๆเปลี่ยนท่ามาเว้ยแม่ไอ้เว้ยนี่ไล่กันก็ไม่ดีคณะน้าไล่หนูก็ไม่เนาะยาตะละคณะเราน้าไล่มั้ยมันน่ะจ๋าป่วยดิตะบี้ดิรู้ละแฟดดิรู้อะไรทุระบันจ้าลงมาซะจีนเนี่ยตีเลยจ้ะตั้วอีเลยจริงเนี่ยดีไลฟ์กูดีไลฟ์กูน้องมาเปลี่ยนชื่อดูสิแล้วตลอดตั้วจริงนี่ลงมาดีล่ะตั้วไม่จริงมุล่ะมะมายีเนี่ยนุ่ยๆมะมะอะลุไม่ผิดอ่ะบูดีล่ะมะมะอะเช่นบะลอกซาซาตูมะยาลีฮ่าฉิงไล่ตายิงกวยดีกว่าดีล่ะยิงกวยดีสว่ายังฉิงเลยดิเข้าใจมั้ยล่ะตะมียิงกวยดิตะมะชิสุสู้ยิงชูเลยดิกว่าမချစ်စုတီးတို့တည်မလားစိတ်တလုံးတို့ပါဆိုရင်ချိုးတယ်အရင်ခွဲတို့ပါဆိုလို့ရှိရင် तू ကချင့်တယ် तू ကလုံးဝမှဲ့သွားမှသာနည်းနည်းချိုးတာလေအစိမ်းမှာတော့ရင်ခွဲပါဟုတ်တယ်ငင်းငင်းတော့စားတာအဲအဲ့ဒါကိုတထိုင်လေးကို6လုံး9လုံးစားနိုင်တယ်အဲအချင်းနဲ့ပတ်သက်လာဟမ်တီယူအဲ့ဒါငင်းငင်းတော့အရင်ခွဲတီးလို့ခေါ်တာလေအမစားတယ်အဲ့လိုဆောဆောရင်အချင်းနဲ့ပတ်သက်တဲ့ဘဝရဲ့အမှတ်တရလေးပြပြပွားတယ်Marilla Susie Hello mama you there Hello ba shen Hello ba Hey Nui nui mama mama ma wing kai no ma ma wing kai Yin gwe thi hout de yan chin na de hout de hout de a yin gwe thi o le alu 6 long lao ko sa nai na alu ngapi ne to sa ngin ya so eh ngapi ne to sa ကျွတ်ကျွဆွေးရှာကျွန်တော်လည်းအချင်းရင်ကြိုက်တာရှောက်သေးရကြိုက်အဲအမရှောက်သေးကြောက်မရအမရှောက်သေးမစားတတ်ဘူးအမကတရသည်တစ်မျိုးပဲတရသည်တစ်မျိုးပဲတရသည်ကတော့လုံးဝ special တရသည်ကြိုက်တဲ့အချိန်တွေကြိုက်တော့လွေမောင်လေးဆိုင်ထက်မြက်မောင်လေးဆိုင်ထက်မြက် comment နေမတွေးတော့ဘူးမောင်လေးဆိုင်ထက်မြက် comment တွေမတွေ့တော့မောင်လေးပဲရောက်သွားတယ်စားလိုက်တာစိတ်ဆိုးသွားလားစားလိုက်တာစိတ်ဆိုးသွားလားဒုံမောင်လေးဒီတော့လေအကိုဆိုလို့ရှင်လေအဲ့လိုကိုရဲ့အဲ့လိုလုံးဝကွာငယ်ပေါင်းကြီးပေါ့တငယ်ချင်းလို့ကိုယ်ညီကိုလိုမျိုးအဲ့လိုမျိုးစားပြီးတော့သူနဲ့နေတာပေါ့နော်အဲ့လိုစိတ်ထဲမှာကွာအဲ့လိုခုနှစ်နှစ်လောက်ကွာလို့လည်းမခံစားရအောင်မခံစားရပဲနေဦးစားလေမောင်လေးအိပ်ပျော်သွားပြီမောင်လေးအိပ်ပျော်သွားပြီပြရမယ်ဟင်ဝေးဒီအလောက်ချင်တော့စားနိုင်တာဟုတ်တယ်မမမဟုတ်ဘူးအဲ့တော့အချင်းနဲ့ပတ်သက်လာရင်လေအဲ့အချင်းဆိုတခြားအချင်းတော့မရဘူးအဲ့ဖယက်တည်းအချင်းကြတော့ရဘယ်လိုလဲမသိဘူးနော်ပြန်ကြည့်ရောလေစတော်ဘယ်ရီတို့ပါလို့ဆိုအရန်ကြိုက်တာမလားစတော်ဘယ်ရီအချင်တို့ပါကြိုက်တယ်မင်းတို့ကကြာစတော်ဘယ်ရီကိုမြင်လို့ရှင်ရောလေဥရတာအဲ့လိုလေအဲ့မူစီမူစီလေးတွေကြည့်ရင်းနဲ့လေအဲ့လိုကြက်သိမ်းနေထားလားဘယ်လိုလဲမသိအစတော်ဘယ်ဆိုရင်လောဘမစားဘူးမရှိတော့ဘူးထင်တယ်ဆရာကြီးကဆရာကြီးကမရှိတော့ဘူးထင်တယ်ဆရာကြီးတို့ချစ်သူလေးတို့ချစ်လို့စားလိုက်တာဆရာကြီးစိတ်ဆိုးရတာမသိအဲချစ်စောပြေချစ်စောကုံသွားပြီနော်ဟုတ်တယ်ကုံသွားပြီအတလုံးနဲ့မလားသမီးဟုတ်တလုံးနဲ့ဟမ်ဟုတ်တယ်တလုံးဘယ်လောက်ပြရ1500 1500နော်ကိုမပါရီဖြစ်ကုန်တာတော့2500တန်လေးဟိုတမီးအဲ့အနောက်မှာဖလားဖလားတွေဖြစ်သွားတယ်ဆိုစောကဆဆောလေးသိရမလားဆိုတော့တွေ့လိုက်လားကိုအဲဒီလိုလေးအာအိုးဒီလိုလှုပ်လိုက်လို့ဒီလိုလှုပ်လိုက်လို့အနောက်ကအဲ့လိုကြီးအဲ့လိုကြီးပေါ်လာကိုကိုကြီးခေါ်လိုက်ပါလေကိုကြီးကိုကြီးဟုတ်တယ်အယောင်တွေထွက်နေရတယ်ဟုတ်တယ်အယောင်တွေထွက်နေမသိဘူးတော့အဲ့လိုလှုပ်လိုက်တာအဲ့တော့အဲ့လိုလှုပ်လိုက်တိုင်းအဲ့လိုလှုပ်လိုက်တိုင်းအယောင်တွေထွက်လာ
ဟောလေအမတို့မီရှူမီပန်းနေပြီဖောက်တယ်လို့လေမီရှူမီပန်းနေပါတနေ့ကောင်မင်းသမီးလေးခုတော့ကလေးလေးတွေအလုပ်ထဲရောက်လို့ရှိရင်လည်းအမလူကြီးဖြစ်သွားအဲကြံတဲ့အချိန်ကြာလို့ရှိရင်ကြောက်လဲအမငပိုးဖြစ်သွားအဲ့လိုဖြစ်တာဟောအသေးပြေးကြည့်ရဲ့ကဲအသေးပြေးကြည့်အသေးဆိုရင်ဘာဖြစ်သွားမလဲအသေးဆိုရင်အသေးဖုံရောကိုယ်ပန်းထွက်လာရဲ့ဆိုဆိုကို့မှာပဲထွက်လာအဲကို့မှာထွက်လာအသေးမှာတော့မထွက်လာဘူးထင်တယ်ကိုကြီးခေါ်လိုက်ပါတယ်ကိုကြီးဘယ်ရောက်သွားလဲတာမသိဘူးကိုကြီးကသူ့ခိုင်းတဲ့သူဝင်သွားပြီဖြစ်ဝင်လေမမရချက်လိုက်တာကျေးဇူးပါရှင်အသေးရဒီလိုလောက်တာလားဒီလိုအသေးလားဒီလိုအသေးဆိုတော့အဲအဲအဲ့လိုထွက်လာရအသေးလေးထွက်လာရဒီတိုင်းလောက်လိုက်အဲဒီတိုင်းလောက်လိုက်အသေးလေးထွက်လာအဲမသိဘူးတော့အဲ့ဒါမသိဘူးအရင်တော့အဲ့ဒါမသိဘူးပြီးဘာတွေရှိသေးလဲမသိဘူးဒီဟာဆိုရင်အသေးထွက်လာအဲ့ဆိုတခြားဘာရှိအောင်မလဲအသေးပုံလို့ကြည်လက်ကိုဝိုင်းမိတော့ငါချက်တက်ဆော့ဆော့လုပ်လိုက်တာဒီမှာအဲတကယ်ပဲဆိုအလုံးဝမသိဘူးတော့အဲ့လိုလုပ်လိုက်လို့ရှင်အတိုင်းနေထွက်လာရဆိုတာအဲဒီညာတော့ကတော့ဒီညာတော့ကတော့အကျိုးရှိသွားပြီဒီ live လေးလုပ်လိုက်တာ goHello Hello အပါကိုကိုရေဘယ်မှာလဲမသိဘူးရတဲ့ခုမှသိရလားဟုတ်တော်လို့မဆော်ရိမှာခုမှသိတာမိုနီကာစီတန်ကနေကြည့်နေပါတယ်ဟုတ်ကဲ့ပါညီမလေးကျေးဇူးပါရှင်ဂျွန်ဖုံးသိန်းဤထင်တယ်ဂျွန်ဖုံးသိန်းဤဂျွန်ဆိုလို့ရှိရင်6လပိုင်းမွေးရတာ6လပိုင်းဆိုကိုနဲ့မွေးလာတူတယ်သူက6လပိုင်းမွေးတယ်သူလည်း6လပိုင်းမွေးရဟောပါဇလက်တွေမကြည့်ရတော့ကြပြီတဲ့ရိုက်မယ်မမဟိုဟာပေါ့စက်တင်ဘာကျရင်ရိုက်မယ်အခု2024ရဲ့ရောက်သွားပြီဆိုတော့စက်တင်ဘာကျရင်တော့ရိုက်မယ်အရင်တော့ဆိုရင်တော့နောက်နှစ်မှရိုက်မယ်ပေါ့ကွယ်အဲ့လိုပြောတာအခုကျတော့စက်တင်ဘာရောက်ရင်ရိုက်မယ်အေးအေးပြတ်နေမယ်တဲ့ဟုတ်ဟုတ်ပြတ်ဥစားအိတ်မယ်အဲအနမ်းပေးကြည့်အနမ်းကတော့ကွယ်ချစ်သူကိုပဲပေးတယ်ကွယ်တရားဒီကျေစုကုန်းတော့လို့ဟိုလေတခါကြလို့ရှင်ဒါကနည်းသေးရဒီလိုစက်တိဘက်ကန်ရင်းညလေတလုံးနှစ်လုံးเนาะတခါကြနှစ်လုံးတော့တုတ်လဲတယောက်တည်းအဲ့လိုတမြင့်မြင့်နဲ့ထိုင်စားပြီးကုန်သွားတာပဲအိတ်မှာအိတ်မယ်ခဏတော့အိတ်မယ်ကိုကြီးရေကိုကိုဆိုင်ရေကိုဆိုင်ပြုံးချိုချိနေသေးလားရှင်ချောင်းလေးပြတ်မအောင်ရှင်ကိုဆိုင်ပြုံးချိုရေကိုဆိုင်ပြုံးချိုရေရှိသေးလားရှင်ချောင်းလေးပြန်ပေးပါဦးเออบลอวาล่ะไม่ดีฮะใส่สัวล่ะไม่ดีตู่ตู่นําไปขอไปบ้านนําไปขอไปบ้านต้องการยืนอยู่ข้างล่างอ่ะบลอตาไม่ดีชูคินซ้ําจีนําไปขอไปบ้านยุยยะนี่จีเนี่ยบาได้โอเคป่ะရှင်ฮะตายดีเราจะลาพี่ตายดีเราจะลาพี่ไอ้บ่าอုံးน่ะอะกูเวกวยไม่อยากขึ้นเนี่ย4นายสู้ไอ้หญิงก้าวมะล่ะအင်းကောင်းမလားမှန်ဖះမျက်နှာတစ်တော်ကြီးဒီပါလေးကပ်ပြီးဖះပဲထိုင်ရှိကိုတရားထိုင်ရင်ကောင်းမလားအဲ့လိုဖြစ်နေဝေခွဲမရဖြစ်နေဆိုရင်နေရလေအော်တည်တည်ပေါ်ချေလဲတဲ့အလဲလာတဲ့အများကြီးတဲ့လက်ဆောင်ပေးခြင်းလို့ပါတယ်ကဲတည်တည်လက်ဆောင်ပေးတော့ရမ်းပြောတာနော်အနောက်မှာဖះပန်းအုပ်ဖြူလေးတဲ့အော်နင်းဒါလေဖះပန်းအုပ်တော့မမမလုပ်တာဟုတ်ဒါကြတော့အကိုကွဲတော့မယ်တော့ဟိုလေအကိုရဲ့အကိုဝင်ခွဲတွေပေါ့အဲတို့တို့ကြတော့ကြွေပန်းအိုးတွေလောက်တော့အဲ့ဒါအိမ်တက်တော့လာတော့အဲလက်ဆောင်ပေးရတာကြိုက်လို့လားဒီလိုလေးဒီလိုလေးတော့အဲ့ဒါဟိုအမွှေးရရင်ထုံးတဲ့ဟာလေးတွေရောတက်ဆက်ပေါ့တက်ဆက်လေးဒီဟာလေးဒီလိုလေးမသိလို့ရှင်ကျောင်းနေတယ်လို့ပဲเนาะပန်းဦးလေးမပန်းဦးလေးကြိုက်တယ်ကြိုက်တော့အားနဲ့ဟိုဖြစ်တာပြီးဒါလေးဆိုရင်ဘယ်လေးကိုလက်ထဲမှာကွဲတော့မှလားမသိဘူးဒါလေးဆိုရင်ဒီလိုပန်းလေးတွေနဲ့ကျွန်ဖုံးသိမ်းဤချစ်တယ်လို့ပြောပြပါတယ်ဟုတ်ကဲ့ပါညီမလေးချစ်ပါလေရှင့်မလှရနော်အဲ့လေအလှလေးတစ်ခါကြောက်လို့ရှင့်မင်းတို့ဟိုပါပေါ့အဲ့လိုပန်းလေးပါဆိုအလှထိုးတယ်ဒီဟာလေးအကိုတို့ရဲ့ဟာအကိုဝမ်းခွဲပေါ့
စမရဲ့အမျိုးသားရဲ့အကိုဝမ်းခွဲပေါ့လေသူတို့လောက်တာပြီးတော့ပြီးရှိသေးတယ်ပြီးရှိသေးရူနီခရလေးတွေတို့ရူနီခရလေးတွေတို့ရူနီခရလေးတွေတို့အဲအဲ့လိုရှိသေးရဲ့အဖေဟာအမွေးတိုင်းထုံးထားတော့ကလည်းလေဘယ်နာမအော်ဒီမဒီမဒီမဒီအဲ့ဒီရဲ့တက်ဆက်လိုက်လေအဲဒီမနီမနော်တက်ဆက်လိုက်လေရင်းနှီးခရလေးနဲ့ရှိပါဒီမှာအဲအဲ့ဒါလေးအဲ့ဒါလေးကအဲတော့ဒီလိုလေးနဲ့လေမနက်၄နာရီမှာပစ္စည်းတွေရှောက်ပြီးတော့မှပြနေပါတော့မိမိအဲအဲ့လိုလေးဒါလေးဆိုရင်သူကဆက်လိုက်လေးပေါ့ရင်းနှီးခရလေးတွေရောဒီဟာပြီးတော့ဟိုအမွေးရိုင်ထုံးနဲ့ဟာလေအဲ့ဒါဖျားခင်းနေမှာပြာကနေမှာအိတ်သေးဘူးလားတဲ့အိတ်မယ်အိတ်ပါမယ်ဒါလေးကတော့ကြည်ကားလေးဖြစ်ပါတယ်မနဲ့အလူလုံးမှာဆိုတော့အခုလည်းအလူလုံးလို့ရပါတယ်မမရဲ့ကြည်ရှုသူတွေတို့တဲ့ဒီမှာဖျားကန်းလေးတဲ့ဝင်ပြပေးမယ်နော်မနဲ့တော့ကိုပြင်ဆင်ထားတာပြင်ဆင်ထားတယ်ဟိုကပွဲဒီပိုင်းတော့ထိုးနေတယ်အဲပွဲဒီပိုင်းတော့ထိုးနေတယ်တို့လူတန်းလန်းလေးတော့ဖြစ်နေသေးရပါတော့မနဲ့ကြောင့်မှအရန်လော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 ဖြစ်နေရမှာဆိုပြီးအကျိုးလို့တော့ပြန်လာတဲ့ချိန်ရပဲ live နဲ့က12နာရီကြော်နေပြီ12နာရီကြော်နေပြီတော့မှဒါအိမ်ကဖျားကြီးကိုရွှေချထားတာပါဒီမှာပါရှင်ဒါလေ lighting ကြောင့်ထင်တယ်တိလားဟဲ့ lighting ကြောင့်ထင်တယ်အဲဟုတ်တယ်အဲဒါဆိုရင်ပုံမြင်ရမယ်ထင်တယ်ဒီမှာနော်ဒါလေရွှေချထားတာဒါအိမ်ကဖျားကြီးကိုမျက်နှာတော်ဆိုရင်ပြုံးနေပါပဲမျက်နှာတော်လေးရလေအဲ့တော့လေပြောညာပဲအဲ့တော့ဒီဟာရွှေသင်္ကန်းကတ်ထားတာပါမနေ့ကျရင်ဘုရားနေကစားတင်ပါမယ်ဆော့ဆော့ကဦးလေးနဲ့ဆိုရင်ဒါလေးကစင်တူလေးဒါဆော့ဆော့ဦးနဲ့ဆိုလို့ရှိရင်စင်တူလေးဒါစင်တူလေးဒါမျက်နှာတစ်တော်ကြီးကတ်ထားတာမျက်နှာတစ်တော်ကြီးကတ်ထားတာဒါကဟိုဟာဘုရားဆွန်းတော်ကတ်တဲ့ဟာလေးပြီးတော့အမဟိုဟာလေးမြားသပိတ်နဲ့အညာတပိတ်နဲ့အမအခုကတော့မနဲ့အတွက်ဆိုတာဘေးဖယ်တာညာတပိတ်နဲ့ဘာလဲဆိုတော့ကိုရားတဲ့လားဥစားပေါ့အလုတ်ကနေရလာရဦးဖျက်ဖျားကိုအဲမအမြဲတမ်းခွဲခွဲပြီးတော့မှခွဲခွဲပြီးညာတပိတ်ထဲကိုကတ်တာအဲပြင်ဖျားရဲ့ဝေယဝိစာဒီအလှူအတိုင်းနေမှာပဲပြန်သုံးမယ်ဆိုပြီးတော့လှုပ်ထားတာမမဖျားအကြောင်းတော်နှင်းစီပန်လှူပေးခြင်းနဲ့မမရယ်အော်နွေးကျေးဇူးများရည်တင်ပါရယ်အဲ့တော့ဒီမှာမလေးလေးအဲဘဝမှာရီမန်းချက်ကြီးကြီးမားမားအိမ်နဲ့ပတ်သက်လို့တခုပဲရှိရယ်ဖျားကန်းတက်တက်နဲ့ပဲအမ်ဒီမြတ်စွာဘုရားပူဇော်ခြင်းနဲ့ဟိုထပ်ပါတော့ဟိုပါဗောမားတို့ပုံမှန်ဆိုလို့ရှိရင်တချို့အိမ်လေးမားတို့အရင်တော့တိုက်ခန်းတဲ့နေရယ်ဆိုရင်ကျင်းတဲ့ခါကျတော့ဖျားចောင်းဆောင်လေးဗောဖျားចောင်းဆောင်လေးတည်တက်နေမယ်အလို့ထားထားတာဗောနော်အဲအဲ့ဒီခါကျတော့တည်တည်တန့်တန့်လူတွေနေနေတဲ့အခန်းနေနဲ့ခွဲထွက်ပြီးတော့အမတည်တည်တန့်တန့်ထားခြင်းနဲ့ရွေးချက်လေးတော့အကူအလုပ်ပေးထားတာမီးလေးမိတ်လိုက်တော့အဝေးကနေဆိုနည်းနည်းမြင်ရမယ်ဒါလေးဒါမနှက်တော့ကိုအပြင်စင်ထားရင်းနဲ့စားတဲ့ချိန်ကနောက်ကျဒါချိန်ကနောက်ကျနေအဲ့တော့ဒီဖျားရွှေတင်ငန်းကတ်ခဲတာကြတော့အမရဲ့အဲလှုပ်အားငွေတွေလည်းပါတယ်အဲ့လိုငွေလည်းပါတယ်အကူကတော့ပူဆိုင်ရတာပေါ့နော်သူကပူဆိုင်ပေးရတာပေါ့ဒါဆိုတော့ကော်စော်တွေခင်းအဲကော်စော်တွေမခင်းခင်မှာဖုန်နေစော့ဟာအပစ္စည်းပစ္စည်းတွေထုတ်ဗာညာအဲအကုန်လုံးလောက်တာပေါ့နော်မီးမိတ်လိုက်တော့ပဲမီးမိတ်လိုက်ပါအောင်မယ်မီးမိတ်လိုက်ပြီးတော့လေအမအိမ်မာလေဖေယောက်လေအလိုစီမီအမြဲပူဇော်ထားတယ်စီမီလေးပူဇော်ထားတယ်ဒါလေးဆိုလို့ရှင်ဒါအမြဲတမ်းအရာဟိုပါဗောစီမီလေးပေါ့နော်အမြဲတမ်းပူဇော်ထားတယ်အဲ့ဒါလေးဒီမှာပါရှင်ကိုဆိုင်ရပါရမီဖြစ်ပဲပြီးသားပါတယ်တဲ့ဟုတ်ကဲ့ဟုတ်ကဲ့အခုဒီမြတ်သူတို့17ရက်ဆိုလို့ရှင်ရင်လေမင်္ဂလာတက်တန်အဲ10လပြည့်ပြီပေါ့အဲ10လပြည့်တဲ့ခါကြောက်လို့ရှင်ရင်ဒီတစ်ခေါက်ကြတော့ကိုရခရီးရဲ့အကြောင်းဘက်ကမိဘမဲ့ကလေးဥစားအဆောက်ရှောက်ကြီးနေရာရှိအဲအဲ့ယူသွားပြီးတော့မှလှူပြမှာပါဒီဘက်ကတော့ဒါကို့အခန်းမှာ
กูคันเนี่ยไม่ဝင်กินตู่อคันเนี่ยกูตู่คันเนี่ยกูจ้าတော့ฉิยะได้อเมียวตาเนี่ยตู่เนี่ยမျိုးသမီးလေးဖြစ်ပါတယ်ฮัลโหลฮัลโหลအဲ့တော့တက်တာပါညာရင်မို့ချုံညာစည်းကွက်တွေကိုနှိပ်ဆက်တဲ့ကာလာလေးပဲဖြစ်ပါတယ်အဲ့တော့အားလုံးပဲအမင်္ဂလာနှစ်သက်လေးဖြစ်ပါစေအားလုံးမင်္ဂလာရှိသောအချိန်အခါတမယာလေးဖြစ်ပါစေလို့ပြောချင်ပါတယ်ရှင်ကျမ်းမာချမ်းသာလူရဆန္ဒပြုဝါကြပါစေရှင်တက်တာပါ